WWE စီစဉ်လေးကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်စကားစီရဲ့ခါမှာတတိနယ်စီကြပါခမားတို့စီရဲ့ဘတ်စကားပေါ်မှာလင်းသူဆိုတဲ့ကပ္ပနဲ့တရားပါကောင်းပါလာနိုင်ပါလိမ့်မယ်တံမိုးကြီးရဲ့ပစ္စည်းတွေပါလာရဲဆိုရင်တော့ဘတ်စကားမစီဖို့အကြံပြုရမှာဘာဖြစ်လို့လဲဆိုတော့ဒီကမ္ဘာပေါ်မှာလင်းသူနိုင်လို့မရတဲ့အိတ်မရှိဘူးမင်းနဲ့ပြန်တွေ့ရတကယ်ဝမ်းသာတယ်ကွာ။ဟုတ်စင်းတည်းတည်းမတွေ့ရနော်။မတွေ့အခုကြီးပဲ။ဟုတ်တယ်ကြာပြီ။အခုထိတော့မဟုတ်ပါဘူးကွာ။မင်းရတယ်ခုနအထိပါ။အခုမင်းနဲ့ကလည်းတွေ့ပြီလေ။မင်းရတယ်ဒီအဒီပေါက်နဲ့နောက်ထပ်တဲ့အကျင်အခုထိရောမပြောင်းငယ်ရတော့အတိုင်းပဲ။အကျင့်ဆိုတော့ဖျော့ခတ်တယ်ကွာ။ထားပါနေတော့မင်းအခုဘာကြီးလုပ်နေအိမ်တော်တော့မကြာဘူး။အိမ်တော်တော့မကြာသေးပါဘူးကွာ။အခုဘာကြီးလုပ်နေလဲဆိုတော့မင်းနဲ့ကလည်းအခုမှပြန်တွေ့ရဆိုမယ်ငယ်တငယ်ချင်းဆိုတော့ငါပြောမင်းတို့ကရှောင်ပြောနေနော်။အဘောက်ပြောမင်းရ။ပါကူခါလို့တော့ခါလို့တယ်ခါလို့တယ်ဟေ့အဲ့နေရာလုံးလို့ရလို့လဲတော့ညောင်းတော့ပေါ့ဒါမှမဟုတ်ဘူးဘယ်ချက်ပြောနေရလဲဟိုကပိုင်နိုင်လို့တယ်လို့ပြောတကယ်ဟာမင်းကဘာလို့လို့လို့ရတာလဲမင်းရောမင်းရင်းလေးနဲ့ကွာမင်းကောင်းရောကောင်းပဲလှုပ်စားပါလားကွာမင်းကလည်းကွာနေ့ကမြည်တာဟေ့အေးချောင်ပြောမယ်ဆိုတော့အရှည်ကြီးပဲကွာဟိုနိုင်နေစမအောင်မင်းရောပါလေလို့好了，哎，过来，那怎么没得货？哈哈哈哈哈！都在那边，你还讲？哦，那边好冷啊！妈，我这边露着，我那后面可以那么露着来，这样好呢？哈哈，哦，没不了，我没，我妻子那那边了，我哭见了哭了，没不，对面那妹那哭了，妈，姐姐姐姐那边巴厉害。啊，没啊，俺那没啊，杜林哩啵，杜林是咯，杜林呀，杜林呀，是你没，嗯，喏，俺没嘛那没啊，毛子，没毛子弟弟嘛啦，俺都生人喏，那么大呀，哎，杜林伢啦，哦嘛，杜林呀那毛子，你没那毛，你不毛哟啊，他哭啦，家务怎么啦？家务哩，哎，那呗，那他哭啊，哭是没拉根，哭啊，他哭了嘛，就比宋姐姐差比他哭了大，嘿嘿嘿，俺那弟杜啊没啊，没啊没那好呢，把伊妈我们弟都笑呢，哇。ဟုတ်လားမဟုတ်လားတော့မသိဘူးငါပြောပြအောင်မယ်ခိုးမယ်လို့ဆုံးဖြတ်ချက်ချပြီးစခိုးတဲ့နေရာဟိအောင်ကြီးအချီကြီးပဲရတာအခုအိုးပိုင်အိမ်ပိုင်နဲ့ဖြစ်နေပြီကောင်းတော့ဘောကမင်းရလေအချိုးပေးတယ်ဘာဖြစ်ပြီကွာ
你要读书，我可没来做，我读完就那那理着嘞。然后第二个你轮到北京了呀？啊，别，对了，嘿，但是我嘛没有对上，那微微笑个。谢谢你们喽，谢谢你们喽，谢谢你们喽，谢谢他，啊，谢谢他，等你，谢谢他，等你喽。啊，多少没 ？OK， 读。啊，我第一个就澳洲留学生来下来，我们。哦，哎。我留着。哦，哎。哎，多少个？啊，你让明星来着。我进来，我进来，走走走。哎，多少个？你来来，我。澳洲留学生。不要了，姐姐。等你老妈等你啥了，大爷？等你老时间多长嘛嘞？嗯。给姐姐，打完了西路了没？要对吗？几时间不要不要？你别管了，大爷，你还往几块？哦，你把姐姐，你把有多吧？你把这边时间不要了，去多往那姐姐喏，这嘛有机会，你也不给。那把的大爷，我你这弄得到两地的汤都变了呢。姐姐的妈的大爷，我家里送几把的，再洗一把的，要把的啊，给你把的。别什么别把的，别啊。那是第一关的。第一关，谁跟别别用别呢？那我都靠着家伙变的呀。啥子意思啊？去路了哇！你路比都没有得提到了不？啊，没有嘞，得提到一批，剩下一批，路上多了都剩下去了哇！那啥意思啊？嗯，啥意思？没人没说嘞，剩下的用哪种大药的药你不要？啊，不然基本说了，剩下的哇，别在那儿胡撇穿那说了，没好病。那都是咱那边的人吧？非得我的钱，我们的酒没人管抽。哦，没啊嘞，别在那么厚道，别在那弄里面没。行行嘞，都非说不说，当来我给从那里路外不说的当中嘞好。没啊嘞，阿路不说对吧？我阿路你们来好吧？我来当那里多么背乌，哎，我阿路当里多么背乌路你嘞，我不当两个嘞。嗯。呀，但是我给不找到在民工们嘞，每天都没有，恰工里面住嘞是没办法的。背吧，其实我给他们洗了吧，我那时候那个不变来的都看的。嗯，还是喏，都是在酷威学的。每天都 Facebook 讲的，看来着。我妈也不留得着我，没了地了呗。我是的哩，那我阿姑在嘛？呀，那我阿姑在嘛哟？哟，哦，姑爷路都没有过，他明我留个没做，哪留都不要没做，晓得吧？没有，我亲戚的。哦，没哩，我阿里这边有了，阿里啥没哩，但明我七六跟六毛九的比较带的说，他来着。假如留些多，比如明我留，哎，俺没得留留兵。这爱动他没有，人家不做他不老变吗？人家话我俺不理你，别，别叫俺当做爸爸的一样。先生，先生，爸爸出主房，把对象的要有业绩，抢。给呢？搞饭呢？搞饭。OK。哈？哈？别，咱到底玩什么呢？要没爱在做，你不能搞饭去呀？聊到搞了，不如弄俺搞饭去嘛。连俺不能随便玩上，玩上没你们那么的嘛。因为你们俺玩玩些好嘛。哎，那个最高的我来工地了。嗯，啊，那那个我太长了，我没有了，亲戚我，要爸爸的，行吗？家里亲戚，啊，你今天干工了？
တော့ချက်ချင်းတက်တယ်မင်းတို့မဖက်ဆော့က I love you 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 အဲ့ဒါလိုရလည်းမရှိတော့ဘူး။ဒါမှမမိတယ်မင်းချင်းစီမှာကိုရှင်းပြရအောင်နော်။ရှင်း။ Ready okay. Okay. အေးလာလာ။မတော်။ဟာမင်းကချက်ချင်းကြီးပါလားကွာ။ပြေးပါဦး။ဟာမရောက်လို့ရောက်တယ်များရောက်တော့ကားပဲ။မင်းတို့ကလုံးလုံးပေးနေပြီးကွာ။ငါချင်းတက်လာလေ။ပြေးပါကွာ။တော့မြူကြီးပါတော့မပြန်စစ်စားကြည့်မှချက်သိန်းတော့ခါတယ်မင်းကအတွေ့အကြုံသိရတဲ့သဘောထားလိုက်ပါကွာနေပါစီကွာအဲ့လိုအတွေ့အကြုံမျိုးမလို့ချင်ပါဘူးအေးပါခဲ့တော့နေစမ်းပါငါမျိုးမေးပါဦးမယ်မင်းဘတ်ကားမှာလှတာပါတာကောင်းပါလေးတို့မင်းနိုင်ဘူးလားနိုင်ဘူးတော့ကွာဟာမင်းလိုက်တာသူတို့မအော်ဘူးလားဘယ်အောင်မလဲကွာငင်းခံတယ်မြင်းနှုံးလေးတို့စင်းနေစမ်းပါမင်းပြောတာဘယ်ရောက်ဝင်တာလဲခပိုင်းနဲ့တောင်ပြောနေရလीအေးလीငါလည်းအဲ့ရောက်ပြောရလीကွာမင်းဒီလိုလीကွာမေကလေးအမားဆိုတာရှက်တတ်တယ်လीအဲ့တော့ဟောရပါခပိုင်းလိုက်ပါရှင်းရဆိုမအော်ဘူးလားလူပဲကွာကုပ္ပစီပါဝါရင်တော့ဘယ်ငင်ခံမှာလဲအော်တာပေါ့ဒါပေမဲ့ငါ့ရဲ့ခပိုင်းနဲ့တန်တဲ့တချောင်မှာလူမဲ့ဆိုတော့တခါမှမရှိဘူးအေးပါစေပါဘာအော်ရဒါနဲ့မင်းစော်ကိစ္စဟာထူတာပါကွာမင်းကလည်းငါတင်ထားတဲ့အတိုင်းပဲတခြားကောင်နဲ့ကြူတာပွားထားတာမြင်လို့တော့မကောင်းဘူးအဲ့တော့ဘာဖြစ်ရမှာလဲအားလုံးပြီးဆုံးသွားပြီဆိုတော့ဇလန်းလေးပေါ့ကွာခဲ့တစ္ဆာမရှိတဲ့မိန်းမတယောက်ကြောင်းငါးတောင်ချင်းပြီးတည်တယ်တန်ပါတော့ကွာမင်းကလည်းကွာအဲ့လိုတော့မပြောပါနဲ့ငါးတောင်မကတန်ပါလေဟဲ့ကောင်ဆော့တော့ကွာဆော့တော့ဒီကွာငါလည်းဒီနေ့ဘိုင်းပြက်နေကွာဂွင်းရမကောင်းအဲ့တော့မင်းကဘူဘီယာလေးပဲလက်တယ်ပါလားရောက်ရတယ်ကျေးဇူးရှိတယ်တိုက်ပါမယ်အိမ်မှာငါလည်းတောက်တက်ဖြစ်နေအတော်ပဲโอเคမသိလို့တက်ခိုးမိတာကွာဝါမင်းအိမ်ကပရင်ပေါက်လေးတွေပွင့်လာတယ်ငါလည်းလစ်ပြီးဆိုပြီးတက်ခိုးတာကွာတော်သေးတာကွာမင်းအိမ်ပြင်းနေလို့ခဲ့အောင်ဟေးမင်းခိုးလေအလကားပဲအိမ်မှာဘာမှမမရှိဘူးအားရှိပါလေကွာမင်းဒီပါအောက်စက်လေးနှလုံးတော့ငါခိုးပြီးပြီအားရလေအပြက်တွေအစုပ်တွေသုံးမှုမရဘူးဟင်အစုပ်တွေလားဟေး
我没地方过，我刚来的，我没留地方。哈，邓眼镜，哎，哈，这宝贝，哈，我哪里了？哈，邓眼镜，我这个半边的啦，我冬天啥时候来？没来，我爸没去。哦，你不是你爸的爸，我亲爹爸。哎，六宝哥，我屋里，嗯，我得哭。哦，得哭啊！邓眼镜得哭的，我没啊嘞，爸你不是没有得哭的，得哭的。我爸嘞，我半边的了吧？邓眼镜，我没啥时候都给你们去了吧？我亲爹爹啥没？我哪哪哪的？六宝邓眼镜啊，没啊嘞。六宝爸爸到你我那个。不哭去啊呗，年轻一点。过来干！妈，我你妈跳跳康巴嘞，哪张你来？大王，晒干干的吧？晒干，没跑路嘞，晒干。哦，没，等下路两百公里，尿尿过，一边那个叫晒干的是一边，嘿，晒干都是那个的，我那边。哎呀，你搞我们尿尿边，搞你搞你的，接住了嘛，等下先，我没有，先接住了。你慌到底？来来来，耶！跑路了嘞，跑路了嘞。没有的，哎，收的是油油渣来。收不收？我那点鬼盘路下来，他给等下先来嘛嘞。不收的了，我。哎，不收，不收的了，油渣。我今天太路下来，把你的心。哎，不收的了，别笑。有，等下有。这次我有。哎，那我来拉苦力呢？不，拉来力路表了。到哪里拉来？我让，等下没，再下。到哪里？我到哪里了？哎，这，注意到等等。别心疼的啊，回去再去看看，这老二还在哪呢？别心疼了，怎么了？不买单算了，我也没。这还没第一班嘛，学生也家里了，当老板也没安逸。你听到没有？那有哪个喂？这老二讲的一点的，给老二弄啥想法了吧？那不要提别心疼。今朝没今朝，那是我一边个事情嘛咯。他让俺姨办个干啥哩？阿哥阿婆在外面表了，俺姨办那里路，哥谁能表来忙咯？不像俺的车生嘛，多偏激了呀。我好怕哥爷，哥爷屋里哥几下嘞，像几下没今朝高红地方嘞，像几下嘞哥爷。冬天呀，冬天没落呀。他说俺姨养我呢。我就是跟他表了，就那没有带点钱路上的，记住。妹儿，那你说有这么妖精的路要让我走吗？那妹儿安慰他的是因为，你说就是，他们老丈夫那还说比你们好妹儿。什么？摔跤我也骗得我，骗得嘛？不老话我讲，没那个那啥嘛。哎呀，这摔跤啊，我摔跤是好不好着？我试试也没老话咯。兄弟啊，没这个，把这个一来话。哎呀，我屋里那么老干，老地上啊，老弄你们咯。我都眼睛不是往我们脚上，我屋里呗。偏偏在那边话，我闹的嘛。哎呀，没有没修毛病，我这摔跤啥人干了嘛？啊？哎呀 ，sorry 吧，我那桌子抽，下班我找我的了吧。没办法，当晚上没留宿的没，那晚上没有当宿的就不行了。嗯，没过两年，留的安乐送了别，我被搞的嘛，都忘了吧。这一样还不让你看吗？没有，那个刚刚你啊，我回家发表的。第
လောက်ကပတ်စံတွေနဲ့ရတယ်ဆိုတော့ဟုတ်တယ်။ဒါပေမဲ့ငါပတ်စံတွေရတော့ဒီလောက်ကိုရွေးချယ်ရမှာမဟုတ်ဘူး။ဘယ်လိုဒီလောက်ကငါ့ကိုငင်းနေစီလို့ရှာနေပြီပြေ။အချိန်တန်ရုံးသွား။အချိန်တန်အိမ်ပြန်။အချိန်တန်လာတော့ဟိုဖြစ်ပါဦး။ဟောဒီပါကအဲ့ဒါလည်းမင်းတို့ကဘာမင်းတို့စိတ်ဘူးလို့ပြောတာလား။ဟမ်။ငါနားလေပါကျေးဇူးတက်တင်တယ်။တခုပဲ။ငါရဲ့ရက်တွေကမပြောင်းလဲပေးနိုင်တာငါ့ကိုခွန်း။ဟမ်ဖြည်းဖြည်းချင်းတော့ဖြစ်လာမှာပါ။ဟာ။စဉ်းစားမိတာတခုရှိရယ်။မင်းစိတ်ဝင်စားမယ်ဆိုငါပြောကြမယ်။ဟုတ်လေ။ကျွန်တော်တို့အကျိုးရှိမယ်ဆိုစိတ်ဝင်စား။အကျိုးရှိရပေါ့။ငါတို့မျိုးနှစ်ယောက်စလုံးတို့အကျိုးရှိမှာ။မင်းကလည်းအတူတူပေါင်းပေါင်းမျိုးဆုတ်ရှာမှာ။ဘယ်လိုနည်းနဲ့ဘယ်လိုဆုတ်ရှာမှာ။တို့လေကွာ။လူတိုင်းလူတိုင်းမှာယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်တူညီတဲ့အားနည်းချက်ဆိုတာရှိရယ်။ဟေးအားနဲ့ချက်ကိုအသုံးချပြီးတော့ငါတို့ကလှုပ်ရှားမှာ။ဆိုလှုပ်ရှားကြ။
ยูเอเจชิชินเนี่ยซูจูไปไหนดูยูเอเจไม่ชิวเนี่ยเลยกางจูไปไหนดีล่ะใช่ไหมเนี่ยบอกเปล่าอ๋อดูรู้ป่ะโอ้กูเนี่ยงานเนี่ยเราด้วยเราด่างเราปูวิวอ่ะเส้นปีหลายเลยเออพี่ว่าไม่สวยเนาะเนี่ยงานด้วยกางจูรีวิวด้วยมัวจ่าไรแล้วสองตัวลูนัสกันเนี่ยแล้วพี่ว่าจะมาเล่นตัวเย่เห็นเนี่ยงานเนี่ยเราด้วยเรามาปูวิวอ่ะมีหลายสองอะไรกัน เนี่ยจะเปล่าเนี่ยงานเนี่ยเดี๋ยวในเดียวจูบีเนี่ยสีว่าไปดีป่ะเนาะจริงๆเชี่ยวเปล่าเนี่ยมีกูเล่าเนี่ยกูแต่งแต่เปล่าใช่ไหมสีว่าแบบนี้พี่อ่ะดิอะไรเปล่าบอกมากูเล่าเรื่องลูกอะไรเล่าไปตีเงี้ยดีป่ะสิลุงเงี้ยยี่ที่กูรู้ทั่วทั้งเลยฮะเนาะกูเล่าเรื่องลูกกูแต่งมือทำมาเอาเงี้ยมาอะไรเปล่า ฮัลโหลเขาเก็บเบี้ยวไว้ใช่ใช่เก็บไว้ละไอ้ยังซื้อในเวลาบ้านดีเอ้ยเท่าไรจะส่งเลยแต่ค่าเลี้ยงในปีละยังไม่รู้ว่าเอาอาสุดใช่ไหมแต่มีเปลี่ยนนี้เพื่อนมันอีกเยอะก็ฟุ่มเฟือยสำหรับมันดิโอเคครับ นี่นู่นนามาลีสีเต้เต้ตาตาเนี่ยเองเขาเรียกมันยังไงบ้างใช่ไหมสีเต้ชื่อเนี่ยชื่อมันไม่เยอะดอกนี่ต้องมีงานเนี่ยแบบนี้ซาดูปีวายค่ะถ้างานบุเลยค่ะเอ็นชิมพายาสีบูดาตู้เอ็นส่งเลยตู้เป้สิเนี่ยช้าสิตู้ต้องมาเข้าบ้านจีใช่ไหมอ๋อโอ้นี่เนี่ยงานเนี่ยเลยลุลุเนี่ยตอนนี้ตอนนี้ดูตู้เนี่ยแบบนี้เพราะว่า นี่จะช้ามาหาลูกอีง่ายนี่แม่สาวความจริงง่ายมาแล้วนี่ครับไอ้มาหาเดียวตอนนี้อีซี่นี่ดูยัง
ဟာဟာငါးစီနားနဲ့ပြောတာငါတကယ်ပြောငါအိမ်မှာငါတယောက်တည်းရှိရနေရလာနေချင်နေလို့ရလွတ်လပ်နေလို့ရတယ်နင်ကောက်ယုံနေဆိုရင်ပေါ့ယုံပါရဲ့ဟာအခုချိန်ထီတော့နေပါယုံအချိန်ကြီးမှမယုံချစ်စရာကိစ္စဖြစ်လာမယ်ဆိုတာเนี่ยบ่าวอยู่ตะคุณนี่น้ําไม่เลยดูมั้ยครับน้ํามาแล้วเอ๊ะคุณนี่ตะคุณตีท่ามาเนี่ยมาล่ะนี่มั้ยสวยကျွန်းကောင်နေပိုင်းသားယူလိုက်။ငါအပြင်ဖျားစင်ချိန်မှာထွက်ဤလိုက်။လို့ရတဲ့နေအေးသေးသေးနေ။ငါအိမ်လိုသဘောထား။နေဟာလဲကိုယ့်အိမ်လိုသဘောထားလို့ပြောမှာမဟုတ်ဘူး။ဩော်အဲ့လိုပြောလိုက်လို့နေအိမ်ဖြစ်သွားမှာမဟုတ်လို့လား။ငါအိမ်ကငါအိမ်ပဲလေ။ငါဒီကပြောချင်တာအားမနာအဲ့လိုလွတ်လွတ်နေအဲ့ဒါကိုပြောချင်တာ။နေအိမ်မဖြစ်ငါအိမ်မဖြစ်နေလို့ရံပြီးရ။ငါရောနေအားနာမှာကျုံလား။အားနာတမန်သိပါလေ။ခေခဏနေဟာဆိုအိမ်မှာငါအပြင်ခဏသွားလာမှာ။ဆယ်လုံး။ဟင်။ဩအိမ်မှာငါတယောက်တည်းနေရဆိုဖြစ်တယ်လို့ပဲလေ။ကျွန်တော်စားတဲ့တော့ဆရာတော့ဒီနေ့တော့ကြောသွားဝယ်ရမှာပေါ့အဲ့ဒါအိမ်ခဏဆောင်နေနော်
妹，妹妹，妹妹，多啊喂！陪多嘛喽，阿老了。阿毛哩，奶奶也来陪你在嘛，陪伴你把你多说呀我。陪来陪在嘛，到我身上面嘞，不想不公的哈。妈，阿老是因为。啊，对不啦？你陪我多来，阿来没地来不啦？你陪地没嘞？你陪出来的才多好呢。哎，是你陪出来就。哎呀哇，对不啦？同学就没搞别来把的。嘿。嗯，好呢，你打牌三回了。不要喂啊，马龙！我叫他啦。你们多给粮食，多少喂点小喂喂叫他。你来啥来？现在没得了。嗯。你哪里都来了，对不啦？我回来了。好嘛，你那边我没用得俺嘞，啥子也行啥。毕竟他嘞，我的生意他多少啊？嗯。你在忙呢？你有点点也不行的，你我咋不能从那边没得小嘛？叫喂点蘑菇了，少爷，倒喂点，倒喂点。俺们嘞，帮拿来点喂点算了，一会儿他涨价呢呗。你还熬喂点小喂吗？嗯。好了，连走路咋的？在前面，哈哈，没得没嘛的要压来走呗。啊，我这来小飞妹的，搞呢，下去再来么路，哥哥。对，啊不，转头一对，我是拿来路边的，我面打表面表呢，老废话。哎，谁不玩的啊？俺走路咋了吧？你把你爹放在这坐哪里哪里了？谁不来的啊？刚到对面，你记得给你看的。啊 ，OK， 刚才那六个人嘛，一起来动起，那么的，把文件谁来给看他？啊，那么的，哥追起来的把我慢干了，那么动，受伤一点嘛，现在里面的病人怎么样？好的，那么得下面他们。哎，啊，好不，那么努力。เลยน่าจะรอไหนแต่ไหนมาดูเขาตัวให้แห่งชี้ยาเขาเด็กกูเบี้ยวได้ตกียาแต่พ่อดูมีโอตัวกูแบบเบี้ยวไหนอ่ะเบี้ยวไม่ส่วนเนาะดูเลยไม่ส่วนกูก็จะเปลี่ยนเลยชี้ยาไปเข้าเจอปังมิ้งเจอหรือเปล่าถามว่าเสียงพี่อ๋อไปชอบเพื่อนเนี่ยเลยงานเบี้ยวให้กูก็เปลี่ยนเลยจ้าเราเบี้ยวมั้งเนาะกูไปรู้เลยไม่ว่ากูมีเสียงมันเงียบชี้ยาเลยเปลี่ยนมีเราสนั่นเสียงเราเบี้ยวเรามาปีติดตามมาดิยี่บ้าเนี่ยเราเล่นเลยน่าเวล่ะอันนี้เราไปอมเลยฮะชิ้นนู้นแม่ไหนนี่เราเลยชาลีบีนล่ะนี่เนี่ยว่าเจ้าอยู่ลิงจีอะเราสู้บ้างชุดนี้ยังดูเลยอะเราฮอบบังล่าสุดก้าวไปสู่อีกแดนจีกันเฮ้ยทางไอ้ไม่ทำสวยเอาอยู่เลยโอ้ขมิ้นเนี่ยจริงๆเนี่ยไม่สวยเลยมองแต่ข้ามาเลยไม่รู้เนี่ยจริงๆลูกมันเลยจริงๆไม่อ่ะพี่ซีที่เลี้ยงเราโม่สก้าบาร์เลี้ยงเราเว้ยไม่งั้นใส่มาชิวซะจนจู่ๆนะไม่รู้อ่ะเฮ้ยไม่เกรงกิจเจ็บเลยเนาะเฮ้ยโอ้โหบอกสุดยอดขมิ้นลูกมันเลยเฮ้ยอยู่กับเราเนี่ยเนาะเฮ้ยพี่น่าใจใส่อ่ะอ๋อพี่ใจใจเราจะย้ายกันนะนี่ผมย้ายลูกย้ายมีวะอันนี้ผมดูด้วยจริงว่าเจ้าก็ชาลูกเองนะแต่ทำไมไอ้มาลีแต่เนี่ยดูเนี่ยเบี้ยวเนี่ยไอ้มุกี้ใส่เนี่ยเนี่ยเอาจีเบี้ยวงั้นเอาแก่เลยกูกูเลยอยากจะให้มีตัวอย่างกูเนี่ยไฟเลยรู้หมดตัวจีเบี้ยวงั้นเอาแก่เลยนี่อะไรอ่ะเอาเสียไม่ได้เอาเนี่ยเอาค่ะอันนี้คุณน่าเบี้ยวแก่ยังไงงั้นมาหมดชาบดุมสุดที่นั่นจะได้อยู่อ๋อ
အေးဖိုင်တင်ထိုးတာတော့အိမ်မကိစ္စလို့လားနင့်ဖေတင်မိခဲ့ရလားဟောနေရာလေငါဖေတယောက်တည်းအကုန်လုံးတင်မိတာဘယ်ဟုတ်မလဲထမင်းချက်တာတို့ဘာလို့ဆိုတာအမေမဆုံးငယ်တင်မိခဲ့ရမင်းတင်မိလို့သာတက်နေရပါဟာငါဖေကလို့အိမ်မကိစ္စရေလောက်တာပဲတိတ်ကြိုက်တာဟုတ်ပါဟင်းဘာဖြစ်လို့ငါဖေကတားယောက်ျားလေးတိတ်လို့ကျင်တာဟာမွေးလာငါမိန်းကလေးတယောက်တည်းဆိုတော့ငါမိန်းကလေးလို့မမြင်တာအမြဲယောက်ျားလေးတယောက်လို့ပဲပြောဆိုဆက်ဆံနေပြီးတော့ငါငငယ်လေးကသူ့တငယ်ချင်းတိုင်းဆရာတယောက်စီမှာအပ်ပြီးတော့ငါ့ကိုတင်မိထားလေအားကြောင့်လေလို့တက်နေပါကောင်းပါလေဟာနင်းဒီလိုပညာရတက်ထားတယ်နင့်ကိုနင်ကဝင်နေတာပေါ့โอ้โหงาตริยะพี่นี่โหงาอีมาลาณีบุงาပြောတော့อ่ะနောက်ပိုင်းမယူမသားကိစ္စရဖြစ်နိုင်တယ်ပြဿနာမရှိဆိုတော့နင်ကဒီလိုပညာရတက်ထားတော့ငါ့ကိုပြောတာโอ้ဒါပေါ့ဟာခုနကောင်ငါဖိုက်လိုက်တာတွေ့ရမလားเอ้นี่ไอ้มาลาเนี่ยเลยဆိုပြောเนาะငါ့ကိုမယိုးမသားဆက်ဆံလို့อ่ะနင်းဘွားနင်းတွေ့ရလင်းအာသဘောပေါက်တယ်မကြီးလင်းသူဘယ်တော့မှမင်းလေးတရားကိုခွင့်ရင်းမယူမယိုးမသားလည်းမလုပ်ဘူးโอเคဂျုံထားလိုက်ဟောအာလာလာဟောလာတေးဟေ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 ာအာဒီပဲရှိတယ်ဒီလားအော်ဒီဟန်စင်ရင်เนาะငါ့ကဘောရာရှင်ရင်ညာတွေပဲမလုပ်ဘူးဘောဘောရာကလို့ဘာတာလေဟာနင်းကလည်းဒေါသကြီးတော့လက်ကလည်းမြန်လိုက်တာလူကြီးပြောဟိုစကားနဲ့ကွက်တီသွားကြနေပြီဟာတော့အာလူမှုစိတ်တို့လေလင်းသူရဲ့လင်းသူအေးဝင်းလေရောက်တော့ခွင့်နဲ့ဟုတ်ပြီအေးအေးနေရလေတော်ရှားလာပဲကွာဟိုမှာဘာတော်ရှားလဲဟိုတခါမင်းဝင်ခိုးတော့ခိုးပြီတော့ဘာမှမမှတ်မိတော့ဘူးဩမင်းအဲ့ဒါညပဲလေကွာညပဲဆိုတော့တခုမျက်စိကလှင်နေကွာအခုကနှိမ့်လည်းပဲမတွေ့ရဘူးဟေးဟင်ไอ้หลองงาเมียวปะสันชี้แกเลยเนาะเอ๊ะเปลี่ยนแซ่เอาเปลี่ยนแซ่เอาเนาะโอ้ยปี้มาบ่กว่าเมียเลยอ๋อบ่าเลยเมียอ่ะดีปะสันชี้ล่ะเปลี่ยนน้องงาสีลาบ่บ่ฮู้บ่าวกว่างาซ่าไอ้ปะสันงากาวเนี่ยมันไม่ชี้อูเนาะเมียเป้จินเป้ไม่เป้จินเลยงาอู้ล่ะงาเมียอู้ยินต้องบ่รู้กว่าบ่าวงาญาติมาตะเถิ่งตะเถิ่งงูโคดกว่าพูดแล้วปิสิเลยยาเมียเผาะให้อ๋อสวยปั่วอยู่บ่อายังเหรอไม่บ่บ่กว่าไอ้เหี้ยน่ะอีมีกันแต่ไรอ่ะอีกว่าชื่อเมียปิสิอีกองไอ้แท้แท้ล่ะไม่ดีโอ้บ่ามายามล่ะรู้ตัวงาบ่าจ้องไม่ยามล่ะโอ้บ่ามายามล่ะไม่รู้หนีมล่ะกว่าเมียอ่ะแหละตู้เดิมมานี่มาปะเลยขนาดนี้ตะลังหาเลยปะไปดิมันดิฮ่าๆดาวเผาะต้อมมาบ่าเผาะต้อมโหเลยเผาะไปอ่ะมางาอะไรเปลี่ยนเผาะจริงหนูว่างาจ้องนี่จะสั่นอ่ะดิอ่ะมาตะคู่ซิไปมาเม้งจ้าเนี่ยလေဘာဆက်တွေ့ရှိရောငါအဲ့ဒါလေးရောင်းပြီးသားပေါ့အေးပါကြီးပါကြီးပါကြီးအလိုလိုဆိုဒီဖုန်းကပေါက်ပိတ်ထားလိုက်မယ်ဘာလို့လဲဆိုဖုန်းတွေပဲဝင်လာမှာဆိုနော်အဲ့ဒါကောင်းတယ်မင်းမဲယူထားလိုက်လေဟိုရောင်းပြီးဆိုလို့ရှိရင်ငါရှိကိုတယ်လီဖုန်းဆက်လာနော်တယ်လီဖုန်းဆက်လာအဲ့လေဘယ်ဖုန်းဆက်လာဩမင်းအမြလူအမြအတင်းသူလို့ဟေ့တခိုးဒီမှာတယ်လီဖုန်းရှိတယ်အမေဟာဆက်လက်ခိုးထားတာဩကောင်းမလို့ဟိုငါကတ်တော့ဝယ်ထည့်ထားတာပါဟုတ်ပြီဟောအဲ့ဆိုလို့ရှိရင်ဟိုမင်းတယ်လီဖုန်းနံပါတ်ငါ့ကိုမှတ်ပြီးငါမှတ်တော့တယ်နော်ငါနံပါတ်တော့ငါကြည့်ပြီးပြီငါပြောရမယ်။တမီးစားလည်းမဟုတ်ဘူး။ဘာမှမဟုတ်ဘူးကွာ။ဘာမှမဟုတ်ဘူး။အမ်မမဟုတ်ဘဲနဲ့တိမ်နေမှာ။ဟေး၊ငါဒါလေးရောင်းပြီးလို့ရှိရင်အကျိုးကြောင့်ပြန်ပြောမယ်။ဒိုးလိုက်တော့။နောက်တယ်နော်။နောက်မှအစ်စီတွေ့မသားကြီးဟာ။ကော်ဖီလေးတောက်။အဲ့ဒါနောက်မှကော်ဖီနဲ့တာကြီးဒိုးလိုက်တော့ကျွန်မကောင်းဘူးမှာ။ဘာလဲ။ဘုံဘုံရဲ့အာနာလေးဘုံနောက်တော့ခေါမကျန်ပေါင်းတိုင်းမတော့ရဘူး။မတော့ရတယ်မတော့မယ်။တဒါအသေး။တွားလိုက်ဆက်တယ်လည်းမဆက်သေးလည်းမ။ပုံပုံကလည်းငါတောက်မယ်ငါတောက်လိုက်မယ်တဒါเนี่ยตกชะตากาวเนี่ยเล่นดีกว่าว่านี่เบอร์โฟนนี่ว่ายัดเลยตัวเลยงาจั่วดิเว้ยไปไก่ไว้ครับเนาะจั่วดอไก่เสียล่ะว่างาแล้วไม่อ้าหรอกมีสิมะล่ะพี่ติว่าว่าเมียไอ้เราชินตะไบผิดดิพี่สรอกอย่างเนี่ยปู่พี่เราดิจู้ซ่าเลยอ่ะเนาะหาเลยว่ามีสกายอ่ะ
မင်းကိုယ်လည်းပဲမင်းအိမ်ရှိမှလောင်းလို့အိမ်မခေါ်နေတာရယ်ဟင်းလေစတော့ချင်းနေဘာချင်းနေရမှာတိမ်ထဲမှာအတူတူနေရယ်အတူတူလှုပ်လှုပ်တယ်ဟဲ့တော်ဘင်းကဘာဖြစ်ရမှာတားရလားဟုတ်တော်ပြောလေသူလေသူကိုချန်လေးကချက်ဘယ်ချင်းရိုက်တက်တက်ရရည်ဆိုပြီးလုံနေတယ်ဟောဒီခင်ကြီးကရမ်းမြတ်တယ်မျက်စိတစ်ပိုက်တည်းမှာအရာအောင်ဖြစ်သွားတယ်အဲ့တော့မြတ်တက်တက်လှုပ်ရှားလိုက်ပေါ့မပြောသင့်တဲ့စကားကိုပြောလိုက်ပြီလို့ဒီချိန်မှာနောင်နာရနေရတယ်မပြောဘဲနေလိုက်တာပိုကောင်းပါတယ်ပေါ့လူတစ်ယောက်နဲ့တစ်ယောက်ချစ်တယ်ဆိုတဲ့ကိစ္စပါပြောသင့်တယ်မပြောသင့်ဘူးဆိုရှိပါတယ်เดี๋ยวแม่ตื่นวันนี้อ่ะบอกว่าไม่กลัวไม่อยากเลยนะงงงานญาณเนี่ยถูกต้องเมย์ไอ้กองมานี่โฉ่เนี่ยเนี่ยไม่กลัวไม่อยากเลยถ้าส่วนเนาะไม่มาไหวจริงๆเนี่ยนะงงงานเลยญาณเนี่ยไม่พอกูชิมิ้นลงญาณเนี่ยไม่พอตะเกร้อအချစ်ဇာလန်းဆိုတာခေါင်းနှခမ်းဝါမှာရှဲလူကောင်းတဲ့ဇာလန်းမျိုးမဟုတ်ပါဘူးကွာ။မာနေရှင်မဲကန်ချီမှာဘယ်အချိန်ဆူဆူဝါဝါဖြစ်မယ်ဆိုတော့ငါတို့ကလည်းတော့ကြုံမသိနိုင်ဘူး။ဟယ်လို။ဟေးသူတွေပြောရ။มาเล่นด้วยเหรออากองสู้ดีได้มั้ยงาสั่นนี่นอกนี่ดีล่ะนี่ฟ้องเสร็จๆเปลี่ยวยิงจ้าเหรองายงไม่ยงล่ะฮะเนเน่เดี๋ยวละงาเปลี่ยวบาดีเด้ตุ๊ฟ้องได้มาเหรอเนเน่ก็ไปเล่นมาอุทุบยาดีเด้ให้งาไปส่งมาล่ะฮะตุ๊มาเล่นด้วยเหรอมามาเอายางไปโหสุบิฟ้องโดนงาไปลงมาอยู่ท่าไหนดีฮะเอาล่ะเล่นดูฮะเล่นจะชาลูกเดียวไล่จ้าไล่ดีล่ะน่าดีบ่เอาเล่นดูเลยไม่รู้มาบ่จ้าเนาะเต็งน่ะเต็งน่ะเต็งน่ะล่ะล่ะน่าล่ะมาเปียวๆมาเนาะมาตุ้ยอะตะกะอ่ะบลูชิน่ะนี่มึงเสร็จก็หน้าเลยก็ชื่อแบบอ๋อเนี่ยอ่ะตะไซไอ้ไอ้เนี่ยขึ้นละพี่น่ะจะทําอะไรดูนี้แหละตัวยังไม่ชี้หูเลยถ้าทําตัวไว้นี่เสร็จจะดีเลยฮะนี่ไงเนี่ยอะไรตะตะกะอ่ะชาแต่สักอันนี้ชิมาชิได้ตัวเจ้าตะกูมาเราห้ามไม่ตัวเอ้ยอะไรสักคนจะชอบไปมาลายเหรอเรามามุโลเช่นเลยแต่สักอันนี้ชิมาชิได้ตัวเองตัวเราอย่าเพิ่งมาหนีไปมาไหนเนาะเดี๋ยวเดี๋ยวตัวเราเสียงกูว่ะငါအနေတော့ပဲစိတ်ဘူးဟာမဟုတ်တော့အခုသူလည်းမရှိတော့နင်တယောက်လေးစိတ်ပြေးလာပြရတယ်ဟာဒီလိုပဲစဉ်းကြောင်နေရမှာပေါ့အဲ့ဆိုငါတော့တော့မရငါရဲ့လက်ကြောင်လာခဲ့တော့မဒီကြားထဲမှာလူမျိုးပဲပြည့်ပြည့်ပတ်စံပဲပြည့်ပြည့်လူလောက်ရှင်ငါဒီပုံစံဖြစ်နေသလားသူတွေမျိုးကိုရာစ
现在也先拿的，三十万上了，喏，阿拉这边。对，别动，你这样，我往这里来拿，拿来的红包嘛，你们对，我往边上来拿，三，三斤要么来就。 好。我这里，跳跳。
ကျွန်တော်နာမည်ဘယ်လိုလို့သိနာမည်လေးသိတာလောက်ကိုမင်းဒီလောက်အံ့ဩနေမယ်ဆိုရင်မင်းနဲ့ပတ်သက်ပြီးငါတီထားတဲ့အချက်အလက်တွေပြောပြမလို့ရောမင်းစီမှာရောက်နေတဲ့ငါ့ရဲ့ဖုန်းကိုငါတပည့်နေပြီတဲ့ပြီလူတက်တယ်ဆိုတာငါ့အတွက်လေးချွန်တာတော့မခက်ဘူးအဲ့တော့မင်းအသက်မင်းနှမျိုးတွေဆိုလို့ရှိရင်မစက်တာမခင်ဗျဖုန်းလိုလိုနဲ့ပြန်ရမယ်ထည့်နေရဟမ်ဒီခင်ဗျဒီဖုန်းကိုလိုချင်ရင်သိမ်းလိုက်ရတယ်ရွှေဒီဖုန်းထဲမှာပါတဲ့ဗီဒီယိုဖိုင်တစ်ခုကသိမ်းလိုက်ရမှာတမိုးရှိရယ်ခင်ဗျတို့ပါဖုန်းခင်ဗျတပည့်နဲ့ပြန်ထည့်ပေးလိုက်ဖို့ဆိုတာမဖြစ်နိုင်ဘူးသူတို့လည်းအောင်ကြီးကြီးပေါ့ไม่ก้าวเหรอเนาะเอออาจารย์เปลี่ยนล่ะเว้ยจะพาไปที่ไหนเอาไปไม่รู้จริงๆอ่ะมาเจอเนี่ยอาคุณมาเจออาจารย์ไม่รู้ผมก็ไม่รู้ว่าจะทําอะไรเป็นยังมาตลอดเนี่ยมาหาตัวเลยจบมาสุดอโดชุบอกว่าပေါင်းခုအန်တခုရဲ့အရေးကြီးတဲ့ပြည်စစ်ကွာငါဆိုတော့ပြောလည်းမနေရောက်လာတယ်အခု ABC ကြောင့်ငါတို့နေတော့အတက်လူပြီးနေတာဟောအဲ့ဆိုမင်းမင်းတို့ပတ်သက်မှုဆိုရင်မင်းပတ်သက်တဲ့လူပြန်ပြလိုက်ပါဘောကွာအဲ့ဒီစာထင်လားမလို့ရှင်းလို့ပေါ့ဗျအဲ့ခိုင်းလက်ချက်နဲ့ပြန်ကြည့်ရတယ်ပြေးရတယ်ငါတကယ်ရင်းတော့ကြောင်းနေတခုပြန်ပြဆက်အေးပြဆက်တယ်ဆိုတာလည်းငါနဲ့တူတယ်တယောက်ထက်တော့ပို့ကွာငါတကယ်ရင်းမျိုးသမီးတော့လည်းပါတယ်အဲ့တော့ဘာနဲ့ပတ်သက်တဲ့ကိစ္စကိုဘာပါကူညီပေးရမလဲ။မတို့တောင်းလာတဲ့ပတ်စံမရမရှိဘူး။မတို့တင်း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 ထွက်ပြေးနေရဆိုမတို့တို့ရှိလို့ပေါ့။အဲ့တော့ဘာလုပ်လဲ။ဘယ်လိုလုပ်လဲ။မင်းအစီအမံဆိုဘူးမပါတော့ဘာတော့မလို့မျိုးကိုပေးတော့ပေါ့လို့ရတယ်ဆိုတော့အချင်းမဖြစ်တော့အညီနော်ဘာတခုလုပ်မှာလူကြောက်အသက်တက်ပြီးတော့တပ်ပါရှင်ဘယ်လိုနည်းနဲ့ပဲရှင်းတယ်ရှင်းတယ်အသက်ရှင်တယ်ဆိုတာတည်ဆင်းသွားတယ်ဒီလိုရှိ
ချင်းတရားတကယ်ချင်းငါတို့ကမော်ဘီကိုရောက်နေပြီနော်ဘေးသိပ်မှုတွေမှာသူတို့ခေါင်းလဲသက်တာဘာမှသိမှုမလဲတကယ်ချင်းအခုဒီဘာအနေရရင်မမြင်ရသေးဘူးကြားလာရမော်ဘီမာလိုက်သွားရဒီလေဒီလူအောင်မလေးတော့မင်းနေမားပါလေမှန်ပါလားငါနဲ့ပေါင်းပြီးလေပြေးရလွှားထိုးရကြိတ်ရတယ်လူပင်မန်းလာတယ်စစ်ပင်မန်းလာပူဆိုးတယ်မဟုတ်လားညီမလို့လူတော်စိတ်ကောပင်မန်းနေစွာလက်ခံပါလားဒါမှကိစ္စပြင်းအကျိုးမျက်ရှိမှနေတယောက်တည်းမဟုတ်လေကို့အတွက်အကျိုးရှိမဲ့ကိစ္စလေဟာဒါတော့ပင်မန်းခံပါမတော်ရည်သိန်း900ကိုရပြီးတော့3ယောက်ခွဲလိုက်မယ်မိုးဆက်ကိုပေးလိုက်မယ်ဆိုရင်ငါတို့2ယောက်မနေဘူးじゃမနော်သိန်း300ကျော်တော့ရမှာပေါ့ညပါလို့ပို့ဟာဟိုပြဿနာရရင်တော့ဒီလုပ်ကိုဆက်မလုပ်တော့ဘူးစဉ်းစားထားရတာဟဲ့နင်ပြောတာဒီလုပ်ကိုပြဿနာရဖို့မဟုတ်ပါဘူးဆိုဘာသနာဘာလို့လုပ်တာပါဆိုနင်လုပ်မလို့ဘာလို့မှာโอ้နင်เนี่ยကနေယူလိုက်မယ်လေဟာအာငါတို့စီးပွားရေးတစ်ခုကိုလည်းဒီပတ်စံနဲ့အကောင်းအထူတော်နိုင်ပြီဆိုတော့နောက်ကလေးအများကြီးမွေးမယ်နင်ပြင်းလွားနဲ့အုံနောက်ချောင်မယူမြယူသွားပြီဟာယူရကိုအောင်ယူတော့ငောက်လာမျိုးပတ်သက်တယ်အဲ့ချင်ညာအဲ့တော့ရေးမယ်တခုမေးချင်တော့နင်နဲ့ကလည်းဒီလိုအခန်းတစ်ခန်းနဲ့မှာဟိုဘက်ကလည်းဒီဘက်ကလည်းနဲ့နေနေဆိုတော့နင်လည်းဘာယင်ခုံနိုင်ပဲမရှိဘူးလားမရှိပါဘာနေယင်ခုံလဲယင်ခုံလိုက်ပွက်နေပြောနော်နင်ဘာလို့ဝင်လို့လဲငါခေါင်းလေးရဲ့ရှင်လေးညင်တော့ဒါလေးနဲ့ညင်စေးပေးလိုက်မခုံးလကားပြောတာနောက်တာတကယ်တော့ငါတအားပင်မနေပြီကွာဟာယူနေတာဘာဘာရေနော်ဘာသာလို့ကြာဘောကပြန်မဆက်သွယ်လာမချင်တော့မောင်ဘယ်လိုပဲခဏရှောင်နေအောင်မပေါ့အဘဘဘတော့မနေခဲ့လေးဝင်တော့ခဏပုံနေရှိတော့ပြည်နေနေခုနေရှာလုံးအတွက်ဆရာဟာဒေါသအတွက်ပြေးစေဖို့ကြံရယ်ပေါ့ပြီဆိုတော့တင်းတင်းလေးတော့ဒီပြတ်ပြီးစားတယ်မစားပါဘူး။ဟေးဟေးအေးလို့တော့အေးစေးလို့ရတယ်ငါတို့အေးစေးလို့မရဘူး။ဟိုကထဲရောက်ဘိုးရပါလား။ကြည့်ရကြာကွာလူခွဲကြာညလုံ
ော့လေကွာဒီနေ့ရောဖြစ်သွားပြီဆိုလေရမင်းတို့နှစ်ယောက်ရဲ့တိုက်ခိုက်ဆုံးယူတာအတိမတ်ဖြစ်ပါလေမင်းတို့နှစ်ယောက်သာဆန္ဒရှိမယ်ဆိုလို့ရှိရင်ငါအဖွဲ့မှာဝဲခံမယ်ကျွန်တော်တို့ကထိုက်တန်တဲ့လဲလှယ်မှုတခုတော့ပဲတို့လုပ်ခဲ့တာခမည်းစီကပတ်စံနေရပြီးရင်လေကောင်းကောင်းကိုလူစားကိုစဉ်းစားထားပြီလားမင်းဆန္ဒတွေဖြစ်လာပါသေးလို့မဆိုတော့ဒီထဲမှာမင်းတို့လူကြီးနဲ့တင်ငါပါတယ်ခဏလေးမင်းရှိမှရှိနေတဲ့ငါ့ရဲ့ဖုန်းကိုကြည့်ကြည့်လားမင်းအတက်ကိုမင်းနှမျောတယ်ဆိုလို့ရှင်ဖုန်းကရှိပြီဗျာအောက်ထဲကြာလာပြီလားဗျာမင်းတို့နှစ်ယောက်စလုံးကိုပြစ်တက်ပြီးအဲ့ဒီဖုန်းကပြန်ယူသွားလို့ရတယ်ဆိုတာမမေ့ဘူးငါလူမိုက်တွေအများကြီးမွေးတိုင်းပေါင်ကိုဂိုင်းကောင်းဆောင်ဆိုတာဒါမှမဟုတ်ငါဘဝမှာတန်ဖိုးအထားဆုံးကဂရီးတစ္ဆာအဲ့ဒီဂရီးတစ္ဆာမှာမဖြစ်ဘူးယောက်နင်တို့ကျန်တဲ့တိုင်းဟာဒီကွာပါရှင်ကဘာသောလူမှုကွန်ရက်တစ်ခုဖြစ်တဲ့ Facebook စာမျက်နှာပေါ်မှာရေပန်းစာနေတဲ့တည်င်းတွေကိုစူးစင်းတင်ဆက်ပေးမယ်လက်နာစာအုပ်ဆိုတဲ့အစီအစဉ်ကိုတင်ဆက်ပေးဖို့အချိန်ကြာရောက်လို့လာခဲ့ပါပြီရှင်ဒီတစ်ပတ်ရဲ့ Facebook စာမျက်နှာမှာလူကြည့်အများဆုံးဖြစ်ပြီးရေပန်းစားခဲ့တာကတော့လူတစ်ယောက်ကိုရေးရဲဆက်ဆက်တက်ပြီးတော့ကိုယ်တိုင်ရကူးထားတဲ့ဗီဒီယိုဖိုင်ပဲဖြစ်ပါတယ်နောက်ဆက်တွဲတည်င်းတရအနေနဲ့သိရှိခဲ့ရတာကတော့အဆိုပါဗီဒီယိုဖိုင်တွေပါဝင်ခဲ့သူဥက္ကာဆိုသူကမြန်မာနိုင်ငံတပ်ဖွဲ့မှာဖောက်ထုတ်ဖမ်းဆီးနိုင်ခဲ့ပါတယ်ရှင်
ဟောက်ခိုးကိုင်းကောင်းလာတူဖြစ်တယ်။ဥအားကားနဲ့အတူဟောက်ခိုးကိုင်းတစ်ခိုင်းလုံးကိုပါဖန်စီထိမ့်သိမ့်နိုင်ခဲ့တယ်လို့ကျမတို့စီစဉ်ကနေတင်ဆက်ပေးလိုက်ပါရှင်။အဲ့တော့နေရာကိုကျွန်တော်ပါကူညီပေးရမယ်ပြောပါဟိုတာဝန်သိပြီသူတရားအနေနဲ့တိုင်ချက်ဖွင့်ကျင်တော့ပါရပါတယ်ဘသူ့ကိုတိုင်ချက်ဖွင့်နေတာလဲဘာအတွက်တိုင်ချင်တာလဲဒါမှမတိတိကျကျပြောဖို့တော့လိုတယ်နော်ကျမတို့တိုင်ချင်တာပါ तू ကခပိုင်းနဲ့တရားပါစခန်းမူကြီးဟုတ်တယ်တရားမင်းကလေးပြောတဲ့အတိုင်းမင်းကခပိုင်းနဲ့ဆိုတော့ဟုတ်လားဟုတ်ပါတယ်ဗျာဟိုကျွန်တော်ခပိုင်းနဲ့တရားပါโอ้ตนเลยตู่ตันแจพ่นขึ้นมาเลยตู่ตู่ยี้อยู่ไปบาสิกันมูตู่เลยกระไบเนี่ยเดียวดิอ่ะเมงกรีอ่ะเลยกระไบไหนครับไปตู่เปียวได้ไหมไปจนเราบอกไปเค้ามารู้เนี่ยเนียนๆลุบีหญิลาเลยสู่บ่าတော့อ๋อไม่รู้บ่าวเหมือนไม่รู้บ่าวเอลุพี่เสียอาจารย์ไม่ใช่บ่าวโอ้ตนเราเนี่ยว่าดูดูบ่าวไปดิบ่าณีซ่ําบ่าวบ่าแล้วกว่าดูดูบ่าวไปสู่အော်ဒါလိုပါဟိုအတူတူပေါင်းလိုက်တယ်လို့ပြောချင်တာပါဟိုဒီရပိုင်းတော့မှဖြစ်သွားတယ်ခါမှုတွေ90ရာခိုင်နှုန်းကကျွန်တော်တို့ရဲ့လက်ချက်တွေပါပဲဟိုဟုတ်တယ်လို့ရှင်မဟုတ်တာပေါ့ဟိုစခတ်မှုဟိုကျွန်မတို့ညောက်ကလည်းဝန်ခံပြီးဆိုတော့ဖမ်းပါတာဖမ်းပါနော်ဖမ်းဆိုလည်းဖမ်းပါမယ်ဗျာဒါပေမဲ့ခင်ဗျားတို့ညောက်ကိုကျွန်တော်သိကျင်တာလေတခုလောက်မေးပြရတယ်ခင်ဗျားတို့ညောက်ဘာစိတ်ကူးပေါက်ပြီးတော့အခုလိုကိုယ်တိုင်ကိုကြလာပြီးအဖမ်းခံတာလဲဒါလိုပါဗျာကျွန်တော်ညောက်စလုံးကပိုင်းနဲ့အလုပ်ကိုစွန့်လို့ပြီးကောင်းရောင်းကောင်းဝယ်လုပ်စားမယ်လို့ဆုံးဖြတ်ချက်ချပြီးတော့ပါပြီ။နောက်ပြီးရာဇွေးဘေးပြေးမလို့ဆိုတဲ့စကားအားလည်းရှိရသည်။ဒါကြောင့်ကျွန်တော်တို့နှစ်ယောက်စလုံးထွက်မပြေးဘဲနဲ့လာပြီးဖမ်းခံတာဖြစ်ပါတယ်။ဒီသက်တာထဲမှာကျွန်တော်တို့အလုပ်လုပ်ထားတဲ့ပုံစံတွေရှိပါတယ်။ဒါကိုလည်းစကားမှုယူကျွန်တော်အပ်ပါတယ်ဗျာ။နောက်တစ်ခုက No one is above the law တဲ့ဥပဒေအထက်မှာဘယ်သူမှမရှိစေရဆိုတဲ့စကားအတိုင်းဟိုကျွန်တော်တို့နှစ်ယောက်စလုံးဥပဒေရဲ့အရေးအဝါသားအောက်ကိုလာပြီးခုံလုံတာဖြစ်ပါတယ်ဗျာ။ဟုတ်ပါပြီ။ကြောက်လို့လုံလောက်ပါပြီ။ခင်ဗျားတို့နေရာအခုလို့အမြင်မှန်ရတဲ့အတွက်ကျွန်တော်တို့ဘက်ကလည်းဝမ်းမြောက်ဝမ်းသာခင်ဗျားတို့နေရာကိုကြိုးစားပါရစေဗျာ။ငယ်ချာကြီး။ဟုတ်။သူတို့နေရာကိုခေါ်သွားပြီးတော့လှုပ်ထုံးလုံနေတိုင်စားမလိုက်ပါ။အိမ်မှာပါတဲ့ငွေတွေကိုလည်းရှာဖွေဖို့လုပ်နေတယ်။ဟုတ်ကဲ့။